阿拉外面老板，伊都阿蛮阿罗蛋，就是话的。格里边的，你来录别人，别人对你来话话的，咪阿拉阿么的。啊，叫我问话，好，你一天嘛嘞，天天阿咪阿伊呗？哎，咪阿伊说，叫阿咪木天天的，喏，阿咪木天天的。哎，别，你去话吧嘛，属于水晶吧嘛，属于。啊，叫我布帮配的，喏，多来一点配的呢，啊，电流配的，布帮配的个。第四代石干工，工面的石干工，哎，水晶工面的石干工，我第一年去嘛，哎嘛，土家就是的，懂吗？都不如来说，阿婆的啊，第七年来办的，哎，就让第八个都来婆的啊，第明年再开一婆来办，就中婆来办，中婆来办来去嘛，不然嘛都，大家就别的去嘛，人家今年吃了，都加码别多了，不能加码别多了，你啥比哦，都说来别别多，哎，大哥来别别多，啊，加码来别多为啥来低哦，就我讲婆的，中年呢就多少偏了啦。ลูกเล็กตัดตาเลยวะเนาะพี่ว่าไอ้ไตป่วยอ่ะผมว่าพลุท่านเนเน่ลิเวซ้นเนี่ยวะ10 นาทีเวซ้นตะมินิเวซ้นเนี่ยพลุไม่เล่าတော့ไม่ซ้น3 นาทีนี่ไม่เล่าတော့ไม่ซ้นพลุว่ามา5นาทีเออตูละ6นาทีเนาะ6นาทีเนี่ยลงอ่ะสักครั้งส่งกว่าถั่วไปตัวได้ไอ้มาจ้องปีเนี่ยเฉยมาตูฉีนี่ไม่กังสุดแล้วตูอ่ะดิจำมาพอมาตั้วพี่ว่าตัวอาโกเนี่ยได้ปုံสันขึ้นนี่အဲ့တော့ချင်းနေကောင်းချင်းမကောင်းချင်းရပါတော့ဒီကြမှာပြက်ချင်းမပြက်ချင်းဆိုပြီးဖြစ်နေပြီးတော့ရှေ့တန်းစကန်းဖြစ်တဲ့အတွက်ဘုံကဒီလိုကုန်းနေမှာဂျမ်းမဘလောက်ပေးနိုင်မှာလဲပေါ့နော်ပြီးရင်ဘလောက်ကောင်းတဲ့ဂျမ်းမပေးနိုင်မှာလဲပေါ့ကျွန်တော်တို့ဖွဲ့တွေကအဲ့ဟာကိုလည်းတီတီမီမီလှုပ်လိုက်နိုင်တဲ့အချိန်မှာ drone နဲ့တက်ကြိတ်တယ်လူတက်တာလဲပေါ့နော်အဲ့နောက်ဆုံးစကန်းကုန်းကိုတင်ရဒီကောင်းနေထွက်ပြေးသွားအဲရာရှိပါဝင်ဘယ်နှယောက်5ယောက်လားမသိသေး5ယောက်သေးတယ်အဲကဲရနေရတော့အများကြီးပဲအဲ့ဒီမှာပိုပြီးများတာရွှေပြည်ဘူးပေါ့နော်ရွှေပြည်ဘူးလေရှေ့ဝီတောက်ရဲတကောင်နေစကန်းတိုင်းနေရအဲ့လိုနေတာဖြစ်လာပြီဆိုတော့တကယ်တမ်းပြောရရင်သူတို့ရဲ့အသက်တွေကဒီတတ်မဲ့ပစ္စည်းတစ်ခုပေါ်မှာသွားပြီးတော့မိခိုနေရတဲ့ဟာမျိုးတွေလည်းရှိတယ်ပြီးတော့အဲ့ဥစ္စာကကျွန်တော်တို့ဒီဘက်ကတော်လိုင်းတက်ခွေတွေကအဲ့ဟာအဓိကပေါ့နော်ဒါအိုသာပြင်းလိုက်နိုင်ပြီဆိုတာနဲ့မင်းတို့ကဘာမှမဟုတ်တော့ဘူးဆိုတော့ပုံစံမျိုးဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဤပညာပိုင်းတွေမှာအဲတော်တော်လေးကိုစကားပြောလာတယ်ပြီးတော့စစ်တပ်ကထောက်ပံ့ပေးထားတယ်ဆိုတဲ့ဟာကဟိုတော်တော်များများဘူးကျွန်တော်တို့သိပါတယ်ဟိုတခုခုဆိုရင်ကျွန်တော်ကအိတ်ဆိုင်ပြီးလောက်ရတာပုံများတယ်ဘုံမသိရတခုခုခိုင်းတာပဲဖြစ်ဖြစ်ဘာဖြစ်သူတို့ခိုင်းတဲ့ဟာကိုပဲကျွန်တော်ကကိုယ့်အိတ်ကိုဆိုက်ပြီးလောက်ရတာဆိုတော့မပြည့်စုံကြဘူးအဲ့လိုမျိုးအခြေအနေမျိုးမှာဘာဖြစ်လို့အသေးခံနေကြတယ်ဘုံနော်မင်းတို့ဘာမှလည်းကယူပြီးဆိုက်ပြီးပဲနဲ့ဘုံနော်ဒီဘက်ကအဖွဲ့တွေကစိတ်တက်ရောက်ဘာရောအလွန်တာနေပြီဘုံကပြီးရင်ခုနလိုနီးပညာပိုင်းရောလာခဲ့အကုန်လုံးကတော်တော်လေးကိုကျွမ်းကျင်နဲ့တုံးတက်ပြုတ်တက်လာပြီအဲ့ကြတော့ရှေ့လျှောက်ကဒီကောင်နေအဆင်ပြေနိုင်ကြအကြောင်းကိုမရှိတော့ဘူးဘုံနော်အဲ့အကြောင်းလို့လေ6မိနစ်6မိနစ်ဘယ်လိုပြောကုန်းမြင့်တာ哦6မိနစ်ကုန်းမြင့်တာဟော5မိနစ်ဖလူ6မိနစ်ကုန်းမြင့်တာသူအဲ့ဒီမှာဒီဆကားဆကားအောက်ချီတက်ဖွဲ့ဝင်တွေကဒီဟာကိုနမူနာယူတင်တယ်ဗောနော်နမူနာယူပြီးတော့မှသဘောပေါက်တင်ပြီသဘောပေါက်တင်ပြီဆိုတာကအခုလက်ရှိမင်းအောင်နိုင်ရဲ့အခြေအနေကလည်းသူတက်ရှိကိုအားကိုးနေရမှာမဟုတ်ဘူးတက်မဲ့ကိုအားဟုတ်တယ်တက်မဲ့ကိုအားကိုးနေရတက်မဲ့ကိုအားကိုးရဘာလို့သူသူနေပြီးတော့မှယုံထိုင်သူယုံထိုင်တဲ့နေရာတွေမှာဂျမ်းမာတွေဘာတွေညာတွေဟောဖြစ်ပြီးတော့သူတက်ရှိကချိန်မရွေးသူ့ကိုတစ္ဆာဖောက်သွားနိုင်တယ်ပြီးရင်သူ့ကိုအချိန်မရွေးပြန်ပြီးတော့မှလှုပ်ကြနိုင်တယ်ပြီးရင်ရန်သူဒီရန်သူထံဆိုတာတော်လိုင်းတက်ဖွဲ့ထံပေါ့နော်တော်လိုင်းတက်ဖွဲ့ထံအချိန်မရွေးသူကပူပေါင်းသွားနိုင်တယ်အဲ့တော့သူလည်းတက်မဲ့တွေကိုတက်မဲ့တွေကိုအားကိုးပြီးတော့ပေါ့နော်တက်မဲ့ဒီဂျမ်းမာတို့ဘာတို့ဒီသူကြီးကအင်ကြီးတို့ဘာတို့ဒီဟာတွေကိုသူကဟိုအားကိုးပြီးတော့မှသူကနေနေရတဲ့ဘဝပေါ့နော်အဲ့တော့ဒီဟိုမင်းတို့ရဲ့ချစ်ကောင်းတော်ကမင်းတို့လည်းအားကိုးနေရမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးအဲ့တော့တည်တင်တာအဲအဲ့တော့ဒီတည်တင်တာကိုတော်တော်ကြီးကိုတည်တင်ပြီဟိုရင်ကလေးက तू ကဟိုအားကိုးနေတာမှမဟုတ်တော့အဲ့ तू ကညီရဲ့ဒီဟိုသာကသမာကဟိုသာကသမာလည်းမဟုတ်ပါဘူးကျန်တဲ့အပြင်ပဝင်းကျင်မှာဘယ်ဟိုပဲကြည့်ကြည့်ပေါ့နော်အဖွဲစည်းတစ်ခုမှာအဖွဲစည်းတစ်ခုပဲကြည့်အိမ်တော်တစ်ခုပဲကြည့်ကြည့်အဲ့ तू ကတာသမီးရှိလို့မိဘဆိုတာဖြစ်လာတာဟုတ်ဟုတ်ဟုတ်အဖေမေဆိုတာရှိလို့အဖိုးဘွားဆိုတာဖြစ်လာအဖိုးဘွားဆိုတာရှိလို့ဟိုဘေးတွေဘာတွေအဲ့လိုအဲ့လိုပေါ့နော်ဒီတဲ့ဟိုဖြစ်တဲ့ဟာကြီးအဲ့တော့စကားစားမှလည်းဒီတိုင်းပဲသူကရဲဘော်ဆိုတာရှိလို့ဒုတိယချက်ဆိုတာရှိရဒုတိယချက်ဆိုတာရှိလို့တက်ချက်ဆိုတာရှိရအဲ့ဒါတက်ချက်ကြီးပါရသူကအောက်ခြေရဲဘော်ဆိုတာရှိလို့တက်မတော်ကာဝေးဦးတီချုပ်ဆိုတာကယက်တီနိုင်တာဟုတ်တယ်ဒါပေမဲ့ तू ရဲဘော်ရှိလို့ तू တက်ချုပ်အဖြစ်ယက်တီနိုင်နေဆိုတဲ့သဘောကို तू မပိုက်ဘူးအောက်ကตู้โหถ้าไปลุบไปนี่ล่ะเอ้ยงางาก็ไปตอดๆอะจังนี่ตูนึกแกเดชงาဆိုပုံစံเออไอ้လိုမျိုးဘောဟိုတရက်ကညင်းတဲ့ကုန်နဲ့ပြောလို့ဘော तू อ่ะသူ့ကို तू ကိုကြီးသွေးပြီးတော့သွေးပြီးတော့အထင်းနေစွတ်ကြီးအထင်းနေစွတ်ကြီးပြီးတော့ဟွာဖြစ်တယ်ဆိုတော့ तू လက်ရှိကလည်း तू อ่ะဒီတိုင်းပဲအဲ့တော့တက်မဲ့အရာတွေကိုအာကိုးနေတဲ့လူတယောက်ကမင်းတို့အပေါ်မှာ
မင်းတို့ကိုအားကိုးနေတာလည်းမဟုတ်ဘူးမင်းတို့ပေါ်တာသမီးတို့လည်းသဘောထားတာမဟုတ်ဘူးနောက်တစ်ခုခုဆိုလို့ရှိရင်မင်းတို့ထိုးကြွေးဖို့ပဲကြံစီနေတဲ့လူတယောက်ဆိုတာကိုနားလည်းသဘောပေါက်သိပြီပေါ့နော်ဒါကိုလည်းအချိန်ချင်းရှိနေပြီကိုယ်ကြီးပြောတာပေါ့နော်စကားစကားလုံးတွေတော့တချို့ဟာတွေရှေ့အပိုးတွေနဲ့နောက်အပိုးတွေနဲ့ဆိုစကားလုံးကစကားလုံးချင်းတာမတူတာဒါပေမဲ့သဘောတရားတွေအဓိပ္ပာယ်တွေကတော့လမ်းလမ်းကြောင်းကတော့တလမ်းကြောင်းတွေကိုသွားနေတာပေါ့နော်ထက်နေပြီပေါ့နော်ဒါပေမဲ့ပုံစံမျိုးမျိုးရှူတော်မျိုးမျိုးကနေတုံးသက်ပြီးတော့မှမင်းတို့သဘောပေါက်သိပြီဆိုတာတော့အမြဲတမ်းပြောနေကြတာပဲတော့နော်အဲ့တော့သဘောပေါက်သိပြီဆိုတော့စကားပဲထပ်ပြောချင်တာပေါ့နော်ဟုတ်တယ်သဘောပေါက်သိပြီပြီးရင်အဲသူတို့အခုလိုမျိုးဒါဆုံးကွာထွက်ပြေးသွားတယ်ဗောနော်ဆုံးကွာထွက်ပြေးသွားလို့ဟိုကသူတို့ကိုကျင်းနေမှာမဟုတ်ဘူးအေးအေးယူဝဆောင်နေမှာပြီးရင်အခုလိုမျိုးဒါတနေရာသိမ့်ပိုက်ခံလို့ထွက်ပြေးသွားတယ်ဆစ်ရှုံးသွားတယ်ဗောနော်အေးအေးယူရင်ယူသူတို့အတွက်အေးမယူအင်အားတွေလိုနေတယ်ဆိုရင်တော့မှသူကဒီနေရာမှာရှုံးတာကိုမထူးနောက်တနေရာမှာသွားပြီးတော့ထပ်ရှုံးခိုင်းတဲ့ပုံစံမျိုးတွေလည်းရှိတာပဲလေနော်ဘာမထူးလေဒီမှာရှုံးလို့ဟိုမှာသွားတိုက်ခိုင်းတယ်ဥမာလည်းရှုံးတယ်ဥမာလည်းလက်နှချတယ်အဲ့ကြတော့မင်းတို့ပင်မန်းတယ်ဗောနော်ပင်မန်းတယ်စိတ်ဖိစီးမှုတွေများတယ်ပြန်မင်းတို့အသက်အန္တရာယ်တွေများတယ်ဒီဘက်ကအဖွဲတွေကတော့အဆုံးထိကြိတ်မှာအဲ့တော့ကျတော့မင်းတို့ဘာမှလည်းရှင်းနိုင်တဲ့အနေအထားမရှိတော့ဘူးအဲ့တော့မြင်မရသင့်ဘူးပေါ့နော်အဲပြီးရင်ဒီခုနကဘုံပြောလို့ပေါ့နော်တာသမီလို့သဘောမထားဘူးဆိုတဲ့ဟာပေါ့နော်အဲ့ထက်ပူဆိုးတဲ့ဟာလည်းရှိတယ်အဲအခုဒါလမ်းသွားရင်းနဲ့ဖန်ခံရတယ်ကောလမ်းသွားရင်းနဲ့ဖန်ခံရတယ်ကောဘယ်လိုလဲဇော်ဘုကြီးဇော်လင်းဇော်လင်းဘုကြီးဇော်လင်းပေါ့နော်တက်ပြောင်းတက်ပြောင်းအမှန်တော့ဟိုဒီအမှန်တော့ဟိုဘုကြီးအဆင့်ကဒါအခုဘာမှမပြောပါတော့သေးဘူးပေါ့နော်အဲ့တဲ့ကြီးတဲ့ဖြစ်စဉ်ရှိတယ်ဒီကျွန်တော်ပါလေဒါကသမှုဒါကသမှုအဲဒါကသမှုတရားကိုဒီချိန်ပြောင်းလုပ်တဲ့ချိန်မှာချိန်ပြောင်းလုပ်တဲ့ချိန်မှာဖန်ခံရဖန်ခံရသူယူနီဖောင်းကြီးတော့တပ်ပုံရိုက်ပြီးတော့မှဟိုအဖွဲတွေကကောက်တင်ပြစ်တာလိုင်းပေါ်မှာတင်ထားသေးရပေါ့နော်အဲ့မှာသူတို့ဂယုမဆိုင်ဘူးလေနော်တွားကျင်လို့တွားခိုင်းသူကညီလေးကဟိုဘယ်လိုပြောရမလဲသူကသူတက်တွင်းထဲမှာသူကဘယ်လိုမျိုးသူကသဘောထားကိုသူကလက်ရှိပြနေတာအောက်ခြေကိုပြနေတာကသူကပုံမှန်လေပတ်နေပါရဲ့ဟုတ်ဟုတ်ပုံမှန်လေပတ်နေ AC ပဲဟိုစစ်တိုင်း14တိုင်းကနေ73တိုင်းပဲကြံလဲ AC ပဲ73တိုင်းပဲကြံအခုကြံတဲ့တိုင်းနေရာလဲမန္တလေးတို့ဟိုမြေကြီးနားတို့အန်းတို့ကလဲခတ်လှုပ်လှုပ်ပဲလှုပ်နေပြီဒါလဲ AC ပဲရတရားချိန်မပြတ်ရတရားချိန်ရတရားချိန်မဖျားရှိခိုးမယ်တဲ့ဒီနောက်သူကိုဟိုနေ့ကပြောခဲ့တယ်လို့ပေါ့နော်နောက်ဆုံးလူနာနောက်ဆုံးလူနာကိုသူကအိမ်ကိုပြန်ခေါ်သွားပြီဆိုရင်သူကဟို24နာရီတရားဖွင့်ထားလို့ပေါ့အခုကိုရီဘက်မှာလေကိုရီရက်ကော့ထဲမှာနေခဲ့တော့ကလေရတာဘွားတော့အဲအတိုင်းပဲသူကနေမကောင်းဘူးဗျာဆေးရုံကနေအဲ့လိုပြန်လာပြီးတော့မှ24နာရီတရားဖွင့်ထားရင်တော့အဲ့ဒါတိတ်မကြဘူး4-5ရက်တွင်ငိုတန်ကြရတော့မှသူကအဲ့ဒီအိမ်ကတော့ဘာလို့လဲဆိုတော့သူကနောက်ဆုံးမရတော့တဲ့ဆုံးဒီတရားကိုနှလုံးသွင်းလို့ရအောင်လို့သူကဖျက်ကူးကူးတယ်လို့ခေါ်တာပေါ့ဖျက်ကူးကူးတာပေါ့နော်သူကအဲ့လိုမျိုးပုံစံပဲလုပ်နေတော့တယ်ကျန်တဲ့အောက်ခြေကိုလည်းသူတိတ်ပြီးတော့သိမ့်ဝင်သားတော့ဘူးတော့ကြည့်ရသူဘွားကူကောင်းအောင်မဲသူကသူဘွားကူကောင်းအောင်ဆိုတာလေသူအခုကသူလုတ်တဲ့လုတ်ရက်တည်းကလည်းကောင်းစရာဘွားကူမဖြစ်နိုင်ဘူးနော်ဘွားကူဆိုတာလေညီလေးဘွားမကူခင်ပေါ့နော်ဘွားမကူခင်မှာသူကအကြနာတော့မှာနာတော့မှာအကြမနာပဲအကြตาအောင်လို့ဟုတ်ကောင်းကြကြကျင်တာပေါ့အဓိကကတော့သူကတော့ခွေးကြည့်ပြီးကြောင်းကြကျင်တာခွေးပြည့်ပြီးကြောင်းကြကျင်တော့ဘယ်လိုကြမလဲတော့မသိဘူးပေါ့ညာညောင်းညောင်းဂိန်းလို့ပဲထွက်လာမှာဘယ်လိုထွက်လာမလဲတော့မသိဘူးတော့ကြားတဲ့အချိန်အတန်းပေါ့နော်အဲသူကအဲ့လိုမျိုးသူကကြောင်းကြကျင်တဲ့အတွက်ကိုသူကသူဟိုဗာလေဟိုပော့တည်ကျင်လို့သူကဆေးထိုးနေတာသူကဆေးရပို၄တော့သူမသိဘူးအဲ့လိုမျိုးဆေးကြောင်ပို၄နေတာအဲ့ဒီလိုမျိုးဖြစ်နေတာပေါ့နော်အဲ့တော့သူကအောက်ခြေကအဲ့ဒီမှမှညီလေးကဗာလေဆိုတော့တတ်တွေ့ရတာကအဲ့ဒီဘိုးကြီးစော်လင်းရဲ့တက်ပြောင်းပစ္စည်းတွေနဲ့အတူတူအဖမ်းခံရတာကသူကတိုက်ပွဲမှာကြာဆုံးသွားတဲ့စစ်တီရဲ့မိသားစုဝင်2ယောက်ဟော2ယောက်ကအဲ့ကားပေါ်မှာဘာလဲဆိုတော့ညီတဲ့အဲ့2ယောက်ကအမှန်တမ်းပြောရရင်သူကသူလွတ်လပ်လပ်သွားမှာဟောလွတ်လပ်လပ်သွားမှာပြီးရင်လွတ်လပ်လပ်လပ်သွားဖို့အတွက်လမ်းကြောင်းစီစဉ်ပေးရဟောထောက်ပံ့ပေးရမယ်လမ်းကြောင်းစီစဉ်ပေးရထောက်ပံ့ပေးရမယ်လိုအပ်တဲ့လမ်းစရိတ်ဟုတ်တယ်နော်သူကချက်ချင်းလမ်းငင်းတော့ညီလေးကသူ့ကိုဟိုဘလို့ပြောအပုံလိုက်တော့ तू တက်ထဲမှာဘူးမှမပေးနိုင်ဘူး तू ဘာလို့ तू ဒီရေးလေးကိစ္စတွေ तू ဆောင်ရွက်အောင်မယ် तू တင်ရမယ်တေးစစ်မှုတန်းကြီးဒီတေဆုံးစုကြီးတို့ဘာတို့တွေအဲ့ဒါတွေ तू ပြန်တင်အောင်မယ်ဆိုအမှုသွားအမှုလာနေဆိုတော့ तू နည်းနည်းလေးတော့ तू မိသားစုဝင်လက်ထဲကိုပတ်စံရောက်ဖို့အတွက်ကတော့ရုတ်တရက်တော့ခက်ခဲအောင်ပါဘောနော်မရောက်သေးဘူးပေါ့လာချီပြီးတော့ကြာအောင်ပါပေါ့ကြာမဲ့ချိန်မှာ तू တကယ်လို့ပြန်ကျင်နေဆိုလို့ရှိရင်လေကျိုးတင်ွေသဘောမျိုးပေါ့နော်ဥပမာတက်ကစီစဉ်ပေးလိုက်ပါခင်ဗျာမျိုးသား gradually ရတဲ့အချိန်ကြမှာဒီခေတ်ကနေကျွန်တော်ပြန်ပြီးတော့နှုတ်ယူလိုက်မယ်ဆိုတော့တက်မှုတယောက်ကစီစဉ်ပေးရမှာဒီလိုစီစဉ်ပေးခြင်းမရှိဘဲနဲ့ဟို
ဘူကြီးတက်ပြောင်းနဲ့ပစ္စည်းကားနဲ့အကြုံတင်ပေးလိုက်တာအကြုံတင်ပေးလိုက်တော့ရောပြီးဖမ်းခံရတဲ့ဘွားကိုရောက်သွားတာပေါ့နော်အဲ့တော့အောက်ချင်မှလည်းတကယ်ဦးကိုအမြောက်တကိုင်းလွတ်နေမဟုတ်တော်တော်ကြီးဟုတ်ကိုဟိုဘွားကတော်တော်ကြီးအပြက်နေတဲ့အခြေအနေမျိုးကိုရောက်နေတယ်ပေါ့နော်အဲ့ဒီဟာလေဆန္ဒကိုယ်တို့ပထမပိုင်းပြောခဲ့သလိုပဲမင်းတို့သဘောပေါက်သိမ့်ပြီသဘောပေါက်သိမ့်ပြီသဘောပေါက်သိမ့်ပြီရှေ့ဆက်ဘာလုပ်မလဲဆိုရရပေါ့နော်အဲအဲ့လိုမျိုးလေးပဲပြောချင်တာပေါ့ပြီးရင်အဲ့ဒီဖြစ်စင်မှာဆိုလဲဒါအတိအကျသိလို့လေနော်ဟုတ်တယ်ဒါလုံးဝလာမယ်အဲအတိအကျသိတယ်ပြီးရင်အဲ့လိုအတိအကျသိတဲ့ဟာဘိုးကြီးအဆင့်လုံကောင်းနေတော့မလွတ်တော့ဘူးအရင်တော့အမှဒါခုနလိုဒုတိယဘုံမူကြီးတွေဘုံမူကြီးတွေအဲသူတို့ရဲ့ပစ္စည်းတွေရတယ်ပေါ့နော်ဒါကဒါသူတို့ຢာလို့ကြီးသေးတယ်အခုကအောက်ခြေအဆင့်ထိရောက်လာပြီပေါ့နော်ကျောင်းအဖွဲ့တွေကအဲ့လောက်ထိကိုလုံးဝလိုက်ပြီးတော့လုံလိုက်နေပြီလွတ်မပေးတော့ဘူးပြင်းနေပါတော့ဒါကလည်းကျွန်တော်ဟိုကျွန်တော်နဲ့ပူပေါင်းနဲ့ဒါအထက်ကဖျဲသီးတွေလည်းပါမယ်အဲပြီးရင်အလိုတာဝန်တည်တဲ့ဒါပြည်သူတွေလည်းပါမယ်ပေါ့နော်ပါမယ်ဆိုတော့အခုလည်းအဲ့လိုဖြစ်စင်မျိုးထပ်ဖြစ်တယ်ပေါ့နော်ဒါဖျဲသီးတရင်ပေးလို့ပဲဒါကြောက်ပလောင်းနဲ့မေထီလာလမ်းမိုင်းမေထီလာလမ်းမိုင်းမှာရေသုံးကောင်ပေါ့နော်ရေသုံးကောင်ရေသုံးပေါ်တော့ရေသုံးကောင်ရေသုံးကောင်လစ်သွားတယ်ပေါ့နော်နာကားသွားတယ်အဲ့မှဆိုလဲဒါသူကသူတို့လာမဲ့ကားကိုဖြတ်ပြီးတော့တိုက်ခိုက်တဲ့ချိန်မှာသူကဆစ်ဆေးတာအရင်ဆုံးဆစ်ဆေးတာဒီကားမှန်းတိတယ်ဆိုပြီးတော့သတင်းပေးတဲ့ချိန်မှာဆစ်ဆေးတော့အထက်တရာဟိုကောင်ကဒါကြီထိုးပြီးတော့တနက်နက်ပြစ်မယ်ဆိုတဲ့ပုံစံမျိုးလှုပ်လိုက်တဲ့ချိန်မှာကိုဖွဲ့တွေကပြင်းထုတ်ပလိုက်တယ်ပေါ့နော်ဟိုလက်ဦးမှုရပါတယ်ပေါ့နော်သူတို့ရဲ့အနေထားနောက်ဆုံးဟိုလုံးဝဟိုဘယ်လိုပြောမလဲဘုကဘဲမှလည်းသွားလို့မရဘူးပြီးရင်ဘာမှလည်းလှုပ်ခွင့်မရဘူးပြီးရင်အချိန်လည်းလုံးလုံးမရဘူးပေါ့နော်ဘာမှကိုမတက်နိုင်လိုက်ဘူးဆိုတဲ့အနေထားဖြစ်နေတာအဲဒီဘက်ကအဖွဲ့တွေကသတင်းရယူဖို့အတွက်ပို့ပြီးတော့စူးစမ်းနိုင်တယ်အထက်တဲကပူပေါင်းပေးတဲ့အဖွဲ့တွေနဲ့ချိတ်ဆက်နိုင်တယ်ပြီးရင်အဲဥစ္စာကိုတကယ်ရေးယူဖို့အတွက်ကိုအောင်းထဲဖော်နိုင်တယ်လာမယ့်လမ်းကြောင်းမှာစောင့်ပြီးတော့စီးကြိုပြီးတော့တားဆီးတာတွေစစ်ဆေးတာတွေလုပ်နိုင်တယ်အဲ့လောက်ထိအဆင့်ဖြစ်လာပြီပေါ့နော်အဲကြတော့ဟိုဘက်ကကောင်တွေအချိန်နေမလာဘူးပေါ့နော်အဲဥစ္စာဆိုရင်ဒါအဲသူကตายาเอ้ยอ่ะป่าดิမြို့မပါတယ်เออဒါဟိုမြင်းညံမြင်းညံကြောက်ร้องဟို तू อ่ะဟိုอ่ะအဲမြို့မအဖွဲဟိုอ่ะဗောမြို့မကောင်ရဲ့ပြီးရင်အဲตายาเอ้ยอ่ะစခန်းမှုလာအဲမြို့မမြို့နဲ့မြို့နဲ့အဲမြို့အဲအဲ့လိုကောင်ဗောเนาะအဲမှာဆို तू อ่ะဒူရဲမှုရဲ့ဒူရဲအုပ်ရဲ့ရဲတက်ကြက်ရဲ့ဗောเนาะအဲဒီကောင်နေနာကားတယ်ဗောเนาะပြီးရင်လက်နက်နဲ့ခဲရန်နေရတယ်ဒါဆိုလဲဒါဖျဲသီးရဲ့ကောင်းမှုဗောเนาะကောင်းမှုလုံးဝကျွန်တော်အဖွဲတွေတက်တောင့်တက်တာနဲ့ตั้วพี่ก็บินจําไม่รู้บ่มึงอ่ะเตียมล่ะมึงโดลาแม่ล้านมึงโดลายาล้านอ๋อส่องจုံนี่แล้นมานี่ส่องพี่တော့ဒါတကယ်အပြီးပြင်ဆော်လိုက်နိုင်တဲ့အနေထားပါเนาะအဓိကတော့သတင်းရယူမှုဘိုင်းမှာကျွန်တော်တွေပို့ပြီးတော့အားကောင်းလာတယ်ပြီးတော့ဒီသတင်းချက်လက်ရယူနိုင်တဲ့ဟာကလည်းတိုက်ပွဲအောင်မြင်မှုအတွက်ကိုတိုက်ပွဲမဖြစ်ခင်เนี่ย50ရာခိုင်နှုန်းပို့ပြီးတော့အောင်မြင်တယ်ပေါ့เนาะအဲ့တော့ကျတော့အဲ့လိုဟာမျိုးအစီအနေတွေဖြစ်လာတာဖြစ်တဲ့အတွက်စစ်တပ်ကកောင်တွေကဆက်ပြီးတော့အခြေအနေကောင်းစရာအကြောင်းမရှိဘူးပြီးရင်စစ်တပ်ကိုဒါထောက်တိုင်အနေနဲ့တောင်ဝင်ထမ်းဆောင်ပေးနေတဲ့အခုဆိုရဲပေါ့နော်နောက်ဆိုရင်အခုဒါတခြားဌာနဆိုင်ရာတွေပါလာတော့မယ်ပေါ့နော်အခုကိုပဲဒါပြုံးလင်ပြုံးလင်မှာပြေးနေကြပြီပြုံးလင်မှာပြေးနေကြပြီဟောပါဘောပြုံးလင်မှာဆိုတော့သူကကကပီအောက်ကပေါ့ကကပီအောက်ဆိုတာကဒါကြီးနေတဲ့ပြည်သူလူထုအနေနဲ့ဟိုမရှင်းနိုင်ရှိမှာဆိုတော့မနက်ဟိုစစ်တပ်ကလှုပ်ထားတဲ့ကြောင်းဟုတ်ဟုတ်တဲ့ကလောက်ထားတဲ့ចောင်းပေါ့เนาะအဲ့ဒီចောင်းနေရာ तू อ่ะတက်တွင်းចောင်းလို့ပါလို့အဲ့လိုမျိုးတွေရှိရဲ့တက်တွင်းမူလာတဲ့ចောင်းလို့တက်တွင်းအလယ်တန်းចောင်းလို့တက်တွင်းထက်တန်းចောင်းလို့ဆိုတဲ့ဟာပေါ့အခုပြုံးနေမှာကြတော့လေ तू อ่ะအဲ့ကကပီအောက်ကចောင်းနေအဲ့ဒီចောင်းနေက तू อ่ะចောင်းအိုးတွေပါနေကြတော့ तू อ่ะဘိုးကြီးဟောင်းဘိုးကြီးကနေထွက်ထလာတာတို့ဘိုးမူကနေထွက်ထလာတာတို့တို့မြင်းတောင်ပြမယ်ဆိုရင်တို့ဗာလဲတို့မင်းလာတော့ထားနေအော်ဟောဆန်းသူတွေကလှတောင်းကြောင်းဆိုတာလေအမေခေပင်လမ်းခွဲကထားနှစ်ဆိုလို့ရှိရင်ဒါဆိုရင်တက်ကြောင်းဟုတ်ဟုတ်တက်ကြောင်းဆိုတော့ तू အဲ့မှာဆိုလို့ရှိရင် तू အုတ်ချုပ်တာကတက်ကလာတဲ့ဘုံမူးတို့ဘိုးကြီးတို့ထွက်ထားတဲ့လူတွေပေါ့နော်ဒီလိုမျိုးတွေအုတ်ချုပ်တာပေါ့အုတ်ချုပ်ကြောင်းမှာအဲမိုးကြွှေကိုတွေအုတ်ချုပ်တာပေါ့အဲ့ဒီမှာအောက်မှာတာဝန်ထမ်းဆောင်နေတဲ့အခုဟွာတွေဆိုလို့ရှိရင် तू မနေရတော့ပေါ့နော်မနေရတော့ပဲနဲ့ဒါပြူးနေရနေပြီးတဖြည်းဖြည်းဟိုပြေးရတဲ့ဘဝကိုရောက်နေပြီရောက်နေပြီအဲ့တော့ဒီဟိုဟာဒီလေဒီတခြားဌာနဆိုင်ရာတွေလည်းအဲ့လိုမျိုးဖြစ်နေပြီဆိုတာပြောချင်တာပေါ့ဆောနာညီလေးပြောတဲ့ဟာနဲ့ဆက်ဆက်ပြီးပြောရရင်သူကတော်လှန်ရေးကိုကူကျင်နေဆိုရင်ဘာမှမလို့နော်ဖုံးပေလေးမြန်မာငွေ200လောက်ကလေးကုန်ယုံနဲ့လေတော်လှန်ရေးကိုကူလို့ရတယ်ဟုတ်ဟုတ်ဖုံးဆက်ပြီးမပြောချင်မစိတ်လေးတစောင်းပို့လိုက်လေရတယ်ဆောနာဟိုရဲတွေဖြစ်နေတဲ့ပတ်သက်ပြောရဟုတ်တယ်ကားနံပါတ်လေးနဲ့အယောင်လေးနဲ့ဘသူပါဝါတယ်ဆိုတဲ့ဟာလေးပဲဘယ်ချိန်ထွက်သွားတယ်ဘယ်ဘက်ကိုဥတီသွားတယ်ဟုတ်ဒေါ်လာရင်းတက်ဖွဲ့ကိုဒီမက်ဆေ့ချ်လေးတစောင်းဒါမှမဟုတ်ဖုန်းလေးဆက်ပြီးတော့မှဖုန်းလေးတကောပဲပြောလိုက်လို့ရှိရင်ပို့လိုက်တာ ਨੇ အဲ
တရင်ပို့လိုက်တာနဲ့ဒီဘက်ကတော်လိုင်းတက်ဖွဲ့ရလိုက်တဲ့အောင်မြင်မှုကအကြီးမားကြီးပဲဟုတ်တယ်ဟုတ်တယ်မြန်မာငွေ200လောက်ပဲယင်းလိုက်တာကဒီဘက်မှာရလိုက်တာကမြန်မာငွေ300ဆိုလဲဟုတ်တယ်ဟုတ်တယ်လက်နဲ့ဆိုရင်ဒီ MA73 လား73နှစ်လက်ရတယ်ပြီးရင် G3 တစ်လက်ပြီးရင်6လုံးမျိုးနှစ်လက်စုစုပေါင်း5လက်ဟုတ်တယ် K5 လက်ရလိုက်တယ်စည်စံနေရစည်စံနေရလိုက်တယ်ပေါ့နော်ဒီလက်နဲ့5လက်ဝယ်ဖို့ဆိုတာတလက်ကို340နဲ့ပဲတွေ့ညီလေဟုတ်တယ်ဟုတ်တယ်300ဖြစ်နေဟုတ်တယ်ဒါပေမဲ့တင်ပေးလိုက်တဲ့လူကမြန်မာငွေ200လောက်ပဲ200ပဲကုန်မြန်မာငွေ200လောက်ပဲကုန်ကြတာဒါတော့200လောက်ပေးလိုက်တဲ့အတိုင်းပဲအဲ300လောက်ပေးလိုက်တယ်အဲ့တော့ဒါကူညီခြင်းနဲ့ဆိုလို့ရှိရင်အဲ့လိုပေါ့နော်ညောင်စည်းလောက်ကူညီမယ်လေဟိုဘက်မှာညောင်မင်းလောက်ရောက်ရတယ်ဆိုတဲ့ဟာလေးလေဒါတော်လှန်ပြည်သူနေနဲ့လဲသိသိခြင်းနဲ့ပေါ့အဲ့တော့ဒီကျန်တဲ့ဟာတွေလဲအများကြီးလုံးလို့ရသေးတယ်အဲကျွန်တော်တို့ပြောထားတဲ့အထဲမှာလဲပါတယ်ပေါ့နော်အဓိကအချင်းဥဒိယဖွဲ့တွေကျွန်တော်တို့လောလောလာလာမလုံနိုင်သေးဘူးဟုတ်ဘာကြောင့်လဲဆိုတော့ဒါပြည်သူလိုအပ်နေသေးရပေါ့နော်အချင်းဥဒိဆိုတာကဟိုရဲတို့ဟွာတို့လိုစစ်သားတို့လိုသူကပျောင်ပျောင်တင်းတင်းဟွာဖြစ်တာမဟုတ်ဘူးပေါ့နော်အဲ့တော့သူကထောင်ထဲရောက်တွင်းထဲမှာကြိတ်ပြီးတော့နှိမ့်ဆက်နေတဲ့ကောင်တွေဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးပေါ့နော်အဲ့ဒီအတွက်သူတို့ ਨੇ ပတ်သက်တဲ့အချက်လက်တွေသူတို့ဘယ်အချိန်မှာတော်ပြီးတော့တာဝန်ထမ်းဆောင်တဲ့ဘယ်ရှိမှပြန်လာတတ်တယ်သူတို့ရဲ့လိပ်စာတွေကဘယ်ရတွေဖြစ်ပါလဲဆိုင်ငယ်နဲ့လာတတ်တယ်တို့ကားနဲ့လာတတ်တယ်တို့ဆိုတဲ့ဟာတွေကကျွန်တော်တို့ပေးစရာမလိုနီးစပ်ရတော်လိုင်းတက်ဖွဲ့တွေကိုပေးပြီးတော့မှဒီလူတွေကပေးလိုက်ရုံပဲအဲပေးလိုက်ဆက်ပြီးစီစဉ်လိုက်ပေးလိုက်ရုံပဲအဲ့တော့ဟုတ်တယ်မြန်မာငွေ200လောက်ကနေတော်လိုင်းတက်ဖွဲ့အတွက်ကြီးမားသောအောင်မြင်မှုတိတ်200ဆိုလည်းဖြစ်နိုင်တယ်တိတ်2000ဆိုလည်းဖြစ်သွားနိုင်တယ်ပေါ့နော်အဲဒီလိုမျိုးအဲ့လောက်အကုန်ခံပြီးတော့မှဝယ်ရမယ်ပစ္စည်းတွေလည်းတဘုံတမိန်နဲ့တခါလေးရနိုင်တာဖြစ်တဲ့တောက်တိုင်တွေလည်းတခါလေးဖြုတ်ပြီးသားဟုတ်တယ်ဟုတ်တယ်အဲနောက်ထပ်ကြံတဲ့ကောင်တွေလည်းမလှုပ်ရအောင်အမိကုတ်ဝအောင်လို့လည်းတင်ကန်းစံပေးပြီးသားတင်ကန်းစံပြလို့ရတဲ့အခြေအနေမျိုးတွေပေါ့နော်အဲ့တော့ကြံတဲ့ဟိုကျမ်းမာရေးတို့ပညာရေးတို့ဆိုတာတွေကဒါတွေကတော့ခဏထားပေါ့နော်ခဏထားတကယ်ကျွန်တော်တို့မလုံနိုင်သေးတာကအချင်းဦးစီးပေါ့တကယ်နိုင်ငံရေးအချင်းသားတွေကိုတကယ်အထဲထဲမှာနော်ပထမပြပုံမတွေဆွဲပြီးတော့နှိမ့်ဆက်ဟုတ်တယ်ပထမပေးနိုင်တဲ့កောင်ကြတော့အကျော်တို့ကသာအိမ်နဲ့အခန်းနဲ့ရောက်အခန်းနဲ့ထိဟိုလိုဒီလိုလိုနဲ့ဖုံးပြောခြင်းနဲ့လူဆိုရင်လည်းဟိုလိုဒီလိုနဲ့ပထမမပေးနိုင်တဲ့လူကြပြန်တော့တမျိုးဆက်ဆံတယ်ပေါ့နော်ပြီးရင်နိုင်ငံရေးကျင်းသားကြတော့တမျိုးဆက်ဆံတမျိုးပေါ့နော်အဲ့လိုမျိုးတွေဆက်ဆံနေတာဖြစ်တဲ့အတွက်ဒီလူတွေကိုလည်းလိုအပ်တဲ့တည်င်းလေးတွေကိုကျွန်တော်တို့မပေးဘဲနဲ့နီးစပ်ရတော်လိုင်းတက်ဖွဲ့တွေကိုချိတ်ဆက်ပြီးပေးဖို့လည်းကျွန်တော်တို့ဒီနေ့ကနေတောင်းဆိုခြင်းပါတယ်တောင်းဆိုခြင်းနဲ့ဘာလို့လဲဆိုတော့အရင်နှုံးကဘုံကသူကအဲ့လိုလေကျွန်တော်ဆိုပေးတယ်ဗောနော်အဲ့လိုမျိုးလမ်းကြောင်းနေဗောနော်လမ်းကြောင်းနေအဲရိတ်ခလမ်းကြောင်းနေစီလမ်းကြောင်းနေဒါမျိုးတွေပေးတဲ့ခါမှာကျွန်တော်လည်းတော်လိုင်းတက်ဖွဲ့တွေစီကိုပေးအဲ့ဒီကာလတုန်းကကြတော့မပြည့်စုံကြဘူးဗုံကမပြည့်စုံကြဘူးပြီးရင်အဲသူကဒီလိုအခြေအနေမျိုးတအားယိုယွင်းနေတာမျိုးမဟုတ်သေးဘူးစစ်တပ်ကအဲ့လိုဆိုတော့သူကနည်းနည်းအဲလုံခြုံရေးယူနိုင်တယ်အဲလက်ကင်းလက်နိုင်တယ်အဲပြီးရင်လမ်းကင်းယူနိုင်တယ်အဲ့လိုအခြေအနေမျိုးအဲအဲ့ကြတော့ကျွန်တော်အဖွဲ့တွေလှုပ်ဖို့အခွင့်အရေးမရဘူးသွားပြီးတော့ဒါကျွန်တော်ဒါဟိုမိုင်းထောင်ဖောက်ခွဲဖို့လုပ်တာရှိတယ်အဲလုပ်တဲ့အချိန်မှာလည်းအဲ့လိုပဲသူတို့တွေဒါလှည့်ကင်းလှည့်တာတို့ကင်းမုံဝစ်တာတို့ ਨੇ တွေ့ပြီးတော့ဒါတွေကိုဖော်သွားတာမျိုးရှိတယ်အဲခါကြီးကြလဲစောင့်ကြိုတိုက်ခိုက်ဖို့အတွက်သွားတာရှိတယ်ဒါပေမဲ့လမ်းကင်းယူထားတာစိနေအောင်ယူထားတာကြတော့အခွင့်အရေးမရခဲ့တာရှိအဲအကျရင်အဲကျွန်တော်ဖျဲသေးတယ်ကျွန်တော်တအားပြောတာအဲ့လိုမျိုးဘွေးတော့လုံလဲမလုံဘူးဒီကောင်တွေကပြန်လာပြီဒီကောင်တွေကဟိုရောက်သွားပြီပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကြလည်းဒီဘက်ကတော်လိုင်းတက်ဖွဲ့တွေကိုအားနာရတယ်။သတင်းတွေကတကယ်ကွက်တိအတိအကျနဲ့လာတယ်။ဒါပေမဲ့ဒီဘက်ကအဖွဲ့တွေရဲ့အခြေအနေအနေထားရပါတော့။သူတင်ကိုတင်လုံနိုင်တဲ့အနေထားမဟုတ်သေးတော့ကျွန်တော်တို့တကယ်ဒါလမ်းကြောင်းကြီးတွေဆိုရင်ကျွန်တော်တို့လွတ်ပြေးလိုက်အရှိ။အခုကျအဲ့လိုမဟုတ်တော့လာတာအာဝါပေးမှတရား။လာတာပေးကြတဲ့ဟာတာပေးပါတော့။အဲ့အဲ့လိုမျိုးပုံစံမျိုးဖြစ်လာကြခုနကဘုံပြောတဲ့အတိုင်းပါတော့။ဒီအခုချိန်မှာပြည်သူအနေနဲ့အရောက်စီတိုင်းကူညီနိုင်တဲ့ဟာကသတင်းပေးတာအဲကြောင့်ဒါကိုတိရတဲ့ဒါကိုနီနာပတ်ဝန်းကျင်ကစစ်တပ်ရဲ့တောက်တိုင်းနေပြီးရင်ပြည်သူပေါ်မှာဗိုလ်ချနှိမ့်ဆက်ဖိနှိပ်နေတဲ့ဒီလိုမျိုးဒါစစ်တပ်ကိုအလုပ်ကျွေးပြုနေတဲ့ကောင်တွေရဲ့သတင်းချက်လက်တွေအဲအဲ့လိုသတင်းချက်လက်မျိုးတွေကိုဖုံးပေလေး200လောက်အကုန်ခံပြီးတော့သတင်းပေးခြင်းအဖြစ်တော်လန်ရေးကိုပါဝင်ပြီးတော့ထဲဝင်ကူညီလို့ရပါတယ်ဆိုတဲ့ဟာလေးကိုပြောကြရင်ဒီညမှာဒါညီကုန်းချုပ်ပါတယ်ပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်